မင်္ဂလာပါဒီနေ့ကျမတို့အရင်အမြင့်တွေတဲ့ကနေမူပိုင်ခွင့် intellectual property ပေါ့နော်အဲ့ဒီ IP လောကတဲ့ကိုခဏလောက်ဝင်ပြီးတော့အသေးစိတ်ဆွေးနွေးကြည့်ကြအောင်ပါ ဟုတ်ကဲ့ခင်ဗျာ IP ဆိုတာတကယ်ကဘာလဲသူ့ရဲ့အရေးပါပုံပြီးတော့ဘလို့အမျိုးအစားတွေရှိလေဆိုတာလေးတွေကိုပေါ့ ဟုတ်ပါတယ် IP ဆိုတာကလေအခြေခံအားဖြင့်တော့ကင်တွယ်လို့မရဘူးမမြင်နိုင်တဲ့ပိုင်ဆိုင်မှုတွေပေါ့ intangible property လို့ခေါ်တာပေါ့လေ အင်း ကိုယ့်ရဲ့စိတ်ကူးတီထွင်ဖန်တီးမှုတွေနဲ့ထွက်လာတဲ့အရာတွေပေါ့အဲ့ဒါတွေအပေါ်မှာရတဲ့အခွင့်အရေးတွေပါ ဟုတ်ကဲ့ WIPO ရဲ့ဖွင့်ဆိုချက်အရာဆိုရင်တော့အများကြီးပဲစာပေအမှုပညာသိပ္ပံတီထွင်မှုတွေနော်ကုံမတန်စိတ်ဒီဇိုင်းဒါတွေကုန်ပါဝင်တကောဗျာပြောရရင်စိတ်ကူးစိတ်တန်းကလေတကယ်လက်တွေ့အသုံးချလို့ရတယ်စီးပွားရေးအရာတန်ဖိုးတစ်ခုဖြစ်လာအောင်လုပ်ပေးတဲ့သဘောမျိုးပါပဲ ဟုတ်ပါပြီဒါမဲ့ဒီနိုစိတ်ကူးဖို့ပိုင်ဆိုင်ခွင့်ဆိုလဲအယူအဆကအမြဲတမ်းရှိခဲ့ပုံတော့မရဘူးเนาะဟိုအရင်မိတွေထဲမှာဖတ်လိုက်ရတာအလဲခေတ် guilds တွေဆိုတာလေ အာဟုတ် Gills Day အဲ့ဒီတုန်းကအစိုးရအာဏာနဲ့ဆိုတော့လုံဝန်းတွေကိုထိန်းချုပ်တာကပိုများတယ်လို့ဆိုတယ်စမ်းသစ်ထီထွင်မှုထက်ကန့်သက်မှုကများနေတယ်လို့ပဲ အဲ့ဒါစိတ်ဝင်စားဖို့ကောင်းနေဗျာဟုတ်ပါတယ်အစောပိုင်းကာလဒီမှာတော့အဲ့လိုထိန်းချုပ်မှုတွေစီးမင်းတွေကအဓိကထိခဲ့ရပါဗောလေဒါပေမဲ့နောက်ပိုင်းမှာတီထွင်ဖန်တီးမှုရဲ့တန်ဖိုးကိုပို့ပြီးအတိမတ်ဖြူလာကြတယ်အဲ့လို IP အခွင့်အရေးတွေရဲ့အဓိကရည်ရွယ်ချက်ကတီထွင်သူဖန်တီးသူကိုပေါ့သူတို့ရဲ့ကြိုးပမ်းမှုအတွက် တီးတန့်ခွင့်ရေး exclusive right ပေးတယ်ပြီးတော့အကျိုးအမြတ်ခံစားခွင့်ရအောင်လုပ်ပေးဖို့ပဲဒါမှလည်းနောက်ထပ်တီထွင်မှုတွေဆက်လုပ်ခြင်းစိတ်ရှိမှာပေါ့နော် ဟုတ်တာဗောအားပေးရရောက်တာဗော ဟုတ်ပါတယ်ဒီအခွင့်အရေးကဘယ်လောက်အရေးပါလဲဆိုရင် Universal Declaration of Human Rights မှာတော့ဒါနဲ့ပတ်သက်ပြီးဖော်ပြထားတာရှိတယ်ဗျာ Article 27မှာ ဟောဟုတ်ကဲ့ဒါကတူးတဲ့ခွင့်ရေးဗောနိုင်ငံတကာစစ်မှာတော့ဘလို့စံနေရှိတယ်လေ TRIPS agreement ဆိုတာကြားဘူးလေ ဟုတ်ကဲ့ TRIPS Agreement ဒါက WTO အောက်မှာရှိတာလေကမ္ဘာ့ကွန်သွယ်ရေးအဖွဲ့ပေါ့ဖွဲ့ဝင်နိုင်ငံတွေလိုက်နာရမယ် IP နဲ့ပတ်သက်တဲ့အနည်းဆုံးစံနှုန်းတွေကိုသတ်မှတ်ပေးထားတာ အနိုင်ဆုံးစံနှုန်းနေ သူမှအရေးကြီးတဲ့အချက်တစ်ချက်က national treatment လို့ခေါ်တယ်ဆိုလိုတာကလေကိုယ်နိုင်ငံသားကိုပေးထားတဲ့ IP ကာကွယ်မှုအခွင့်အရေးမျိုးကိုတခြားအဖွဲ့ဝင်နိုင်ငံကနိုင်ငံသားတွေကိုလည်းတန်းတူပေးရမယ်ဆိုတာပဲ အော်ဟုတ်ကဲ့တန်တူဆက်ဆံရေးသဘောမျိုးပေါ့ ဟုတ်ပါတယ်ဒါကြောင့်နိုင်ငံတကာကွန်သွယ်မှုမှာ IP ကာကွယ်မှုကအရန်အရေးပါလာတာ ဒါဆိုရင် IP အမျိုးအစားတွေကတော့ဘယ်လောက်များလဲအဓိကတီးထားတင်တာပါတယ်ထင်မလဲ ဒီလိုပြောလို့ရတယ်တခုကစက်မှုဆိုင်ရာ PC industrial property ပေါ့ industrial property ဟုတ်ကဲ့သူ့အမှာ patents လို့ခေါ်တဲ့တီထွင်မှုမူပိုင်ခွင့်တွေ trademarks ကုန်မှတ်တမ်းစိတ်တွေ industrial designs စက်မှု design တွေနောက်ပြီး geographical indications ပထဝီဝင်ဆိုင်ရာအညွှန်းတွေပါတာပေါ့နောက်တစ်အုပ်စုကတော့ copyright လို့ခေါ်တဲ့မူပိုင်ခွင့်ဒါကတော့ရှင်းပါတယ်စာပေအမှုပညာဂီတရုပ်ရှင်အဲ့ဒီလိုဖန်တီးမှုတွေနဲ့ဆိုင်တာပေါ့ patent နဲ့ copyright ကတော့တော်တော်များများကြားဖူးကြမယ်ထင်တယ် trademark ကတော့သူတို့နဲ့ဘယ်လိုကွာလဲ patent ဆိုတာကတီထွင်မှုတစ်ခုဒါမှမဟုတ်နီးပညာဆိုင်ရာပြဿနာတစ်ခုကိုဖြေရှင်းလိုက်တဲ့နီးလိုင်းတစ်ခုကိုပေါ့အချိန်ကာလတစ်ခုတတ်မှတ်ပြီးလို့တီးတန့်လုပ်ပိုင်ခွင့်ပေးတာများသောအားဖြင့်နှစ်ဆိုတော့ နဲ့လို့ဆယ် ဟုတ်ဒါပေမဲ့အဲ့ဒီအခွင့်အရေးရဖို့အတွက်ကိုယ်တီထွင်မှုကိုအများသိအောင်ထုတ်ဖော်ပြရတယ် disclosure လုပ်ရတယ်ပေါ့ ဟုတ်ကဲ့ copyright ပြန်ကြတော့အဲ့လိုမဟုတ်ဘူးစာပေဂီတပန်းချီ software စတဲ့မူရင်းဖန်တီးမှုလျားတဲ့ဖန်တီးလိုက်တာနဲ့ပေါ်ပေါက်လာတာနဲ့အလိုလျောက်နှီးပွားကာကွယ်မှုပြီးပြီးသားဖြစ်သွားလာမျိုးဒါပေမဲ့မှတ်ပုံတင်ထားရင်တော့အငင်းပွားမှုဖြစ်လာရင်အထောက်ထားပို့ခိုင်းမှာတာပေါ့လေ ဟုတ်ကဲ့ trademark ကတော့ trademark ကကြတော့ကိုယ့်ရဲ့ကုန်ပစ္စည်းဒါမှမဟုတ်ဝန်ဆောင်မှုတစ်ခုကိုတခြားပြိုင်ဘက်တွေရဲ့ပစ္စည်းတွေဝန်ဆောင်မှုတွေနဲ့ခွဲခြားတည်နိုင်စေတဲ့အမှတ်အသားတစ်ခုကိုကာကွယ်တာ အမှတ်အသားဆိုတော့နာမည်တို့ logo တို့လိုမျိုးလား ဟုတ်ပါတယ်နာမည် logo ဆောင်ဘုတ်တခါလေအယောင်အတန်းဒါတွေလည်းဖြစ်နိုင်တယ်သူ့ရဲ့အဓိကရည်ရွယ်ချက်ကစားသုံးသူကိုမမအောင်ကုန်ပစ္စည်းရဲ့မူရင်းကိုတည်အောင်လုပ်ပေးဖို့ပဲဒါကြောင့်သူ့ကိုတက်တန်တိုးပြီးတော့သုံးနေတဲ့ကာကွယ်မှုရနိုင်တယ်နေ့အကန့်အသတ်မရှိဘူး အော်ဟုတ်ကဲ့ဒါဆို industrial design နဲ့ geographical indication ဆိုတာကတော့အဲ့ဒါတွေကဘယ်လိုမျိုးလဲ industrial design က PC ရဲ့အပြင်ပန်းအသွင်ပြင်ကိုအဓိကထားတာနီးပညာပိုင်းမဟုတ်ဘူးအမြင်ပိုင်းဆိုင်ရာအလှအပ design ပေါ့ ဥပမာဖုံးပုံစံတို့ကောက်ဒီဇိုင်းတို့လိုမျိုးလား အဲ့ဒါမျိုးတွေပေါ့ပုံမှန်တန်တန်အစင်အကွက်အယောင်အသွေးအဲ့ဒါတွေကိုကာကွယ်တာ geographical indication GI ကတော့
ပိုပြီးစိတ်ဝင်စားဖို့ကောင်းတယ်သူကကြတော့လေတီးခြား data တစ်ခုကထွက်တဲ့ကုန်ပစ္စည်းမှာအဲ့ဒီ data ရဲ့သဘာဝပတ်ဝန်းကျင်ကြောင့်ပဲဖြစ်ဖြစ်ဒါမှမဟုတ်အဲ့ဒီ data ကလူတွေရဲ့ကျွမ်းကျင်မှုကြောင့်ပဲဖြစ်ဖြစ်ရလာတဲ့တီးခြားအရေးသွေးဂုံသတင်းကိုကာကွယ်ပေးတာ အော်ဥပမာလေးရှိမလား ရှိတာပေါ့ဥပမာပြင်သစ်က Rockford Denke ဆိုတာမျိုး Switzerland နာယီဆိုတာမျိုးပေါ့အဲ့ဒါတွေကသူတို့ရဲ့မူရင်း data နဲ့အရေးသွေးကခွဲလို့မရဘူးလေအဲ့ဒီဆက်ဆက်မှုကိုအတိမတ်ပြုကာကွယ်ပေးတာ ဟုတ်ကဲ့ဒါမျိုးကစိုက်ပျိုးရေးထွားကုန်တွေမှာပို့အသုံးဝင်လောင်းမယ်နော် စိုက်ပျိုးရေးတွေမဟုတ်ဘူးဗျလူတွေရဲ့ကျွမ်းကျင်မှု human factor ကြောင့်ဖြစ်တဲ့အရေးသွေးမျိုးဆိုရင်လည်းအကျုံးဝင်တယ် တခြားကာကွယ်မှုတွေရောကြံသေးလား ရှိတယ်အကြမ်းဖြင့်ပေါ့နော်ဟို IC လို့ခေါ်တဲ့ integrated circuit တွေရဲ့ layout design ဆိုတာရှိတယ်အဲ့ဒါက IC ပုံစံရဲ့ 3D အခင်းအကျင်းကိုကာကွယ်တာနောက်တစ်ခုက protection of undisclosed information ဒါကကုန်သွယ်မှုလျှို့အရှက်ချက် trade secrets တွေ know how တွေကိုကာကွယ်တာ trade secret ဆိုတာကြတော့ဘလို့အချက်တွေလိုအပ်လဲ သူကအချက်၃ချက်နဲ့ကိုင်ညီရတယ်အဲ့ဒါကလျှို့ဝှက်ရမယ်နောက်စီးပွားရေးရကန်ဘူးရှိရမယ်ပြီးတော့လျှို့ဝှက်ထားဖို့အတွက်လည်းကိုယ့်ဘက်ကတေချာလှုပ်ဆောင်ထားတာမျိုးရှိရမယ်ဒါဆိုရင်ကာကွယ်မှုရနိုင်တယ် ဟုတ်ကဲ့အသေးစိတ်လိုက်တာနော်ဒီနေ့ဆွေးပေးခဲ့တာတွေကိုပြန်ခြုံငုံကြည့်လိုက်ရင် IP ဆိုတာတကယ်ကိုပဲမမြင်နိုင်တဲ့စိတ်ကူးလီထိထွင်ဖန်တီးမှုလေးရဲ့တန်ဖိုးကိုအတိအမှတ်ပြုပြီးကာကွယ်ပေးလေအားပြတော့အခွင့်အရေးစနစ်ကြီးတစ်ခုပဲနော် ဟုတ်ပါတယ် patent copyright trademark ဆိုပြီးအမျိုးအစားတွေလည်းစုံတယ်လို့ TRIPS လို့နိုင်ငံတကာသဘောတူညီချက်တွေကလည်းဒါတွေကိုကမ္ဘာလုံးဆိုင်ရာစနစ်တစ်ခုဖြစ်လာအောင်တွန်းအားပေးနေလေ ဟုတ်ပါတယ်တကယ်တော့ IP ဆိုတာကတစ်ဖက်မှာတီထွင်ဖန်တီးမှုကိုအားပေးတဲ့မောင်းနှင်အားဖြစ်တယ်လို့နောက်တစ်ဖက်မှာလည်းအများပြည်သူရဲ့အကျိုးစီးပွားနဲ့မျှတအောင်ထိညှိပေးရတဲ့အရာတစ်ခုလည်းဖြစ်နေပြန်ရော အေးဟုတ်ကဲ့ချိန်ခွင်ရာညှိရတာပေါ့ အဲ့ဒီမှာဆက်ပြီးစဉ်းစားစရာကပါလဲဆိုတော့ဒီနေ့ခေတ်လို့ digital နည်းပညာတွေအယမ်းမြန်မြန်တိုးတက်လာတဲ့အခါအရာအလုံးက online ပေါ်အလွယ်လေးရောက်သွားနိုင်လေလေ ဟုတ်တယ်နော် အထူးသဖြင့်အခုနောက်ပိုင်း AI လိုနည်းပညာတွေကနေဖန်တီးမှုအသစ်တွေထွာလာတဲ့အခါကျတော့လက်ရှိ IP စီးမြင့်တွေဥပဒေတွေကဒီအပြောင်းလဲတွေကိုဘယ်လောက်အထိလိုက်မိနိုင်မလဲ စိန်ခေါ်မှုတစ်ခုပဲ ဟုတ်ပါတယ်ရဲ့ဒီမမြင်နိုင်တဲ့တန်ဖိုးတွေကိုဆက်ပြီးတော့ထိထိရောက်ရောက်ဘယ်လိုကာကွယ်သွားကြမလဲဆိုတာကတော့ဆက်ပြီးအဖြေရှာမယ့်မေးခွန်းတစ်ခုဖြစ်လာပြီလို့ထင်ပါတယ်ဗျာ